จีซูรอนาเลรอตุเนนามเลรอตุบลุคွဲชาติเนมะเลโซจนเวเปลี่ยนซาโรมาบ่ซอโอเคเสียซาโหอ่ะเปลี่ยนซาน้องเมกุนเสียซอบีเสียซาเมียอะเลวาเออเราเปลี่ยนเลยเสียเปลี่ยนไม่บ่าว จีซูรอนาเลรอตุเนี่ยนามเลรอตุบลูคွဲชาติเนี่ยมั้ยล่ะจีซูรอโกนามเลรอตุอ่ะอย่างเป็นมานาบ่อย่างเป็นมาบิ่รอหันส่องเนียดาบ่กาวตะโลโลบาโลโลเนี่ยช่อลุเนียดาบ่เตยโกโหจีซูรอเวติตะโลโลบาโลโลเนี่ยหันส่องเนียดาบ่ว่าบ่ ဒါမဲ့တကယ်ဂျေဇုတော်တည်လာတဲ့ခါမှာဟန်ဆောင်စရာဘာမလို့တော့အရှိတိုင်းပဲအသက်ရှင်လို့ရသွားတယ်။အရန်ပေါ်ပါတယ်။အရန်လန်းဆန်းတယ်။အရန်ချိန်တ်တယ်။လောကမှာအသက်ရှင်ရတာဘယ်သူမှချုံနောင်ထားလို့မရတော့တဲ့အပြင်နောက်တစ်ခုထူးခြားတာကဂျေဇုတရားကိုနားမလည်တဲ့သူကအမြဲတမ်းသူ့ထဲမှာကြောက်ရွံ့ခြင်းအမြဲတမ်းရှိတယ်။ Guilty conscious ဆိုတဲ့ငါကမကောင်းဘူးဆိုတဲ့အပြစ်ကြီးကအမြဲတမ်းသူ့ကိုအပြစ်တရားကသူ့ကိုအမြဲတမ်းချောက်လန့်နေတယ်။ဒါပေမဲ့ ကျေးဇူးတော်တကယ်နားလေသွားတဲ့လူကဘာဘယ်အရာကမှထိန်းချုပ်ထားလို့မရတော့သူက free indeed ဖြစ်ရတဲ့ခွင့်ဖျားရှင်ပြင်ဆင်ပေးတယ် hallelujah amen ကျေးဇူးတရားနားမလဲတဲ့လူကဘာလဲဆိုတော့ငါကောင်းတာလုပ်နိုင်မှငါကောင်းတာရမယ်ငါ ကောင်းတာမလုပ်နိုင်ဘဲနဲ့ဆိုးတာလုပ်မိရင်ငါဆိုးတဲ့အကျိုးဆက်ရမယ်ဆိုတဲ့အသက်ရှင်ခြင်းဆက်ခါမှာသူရဲ့ဘဝကောင်းဖို့ပဲကြိုးစားနေတယ်အလိုလိုကောင်းတာမဟုတ်ဘဲနဲ့သူရဲ့တဘာဝရကောင်းတယ်သူကြိုးစားနေရတဲ့ဘဝကောင်းပါလေကောင်းကြီးလိုချင်တဲ့အတွက်ကြောင့်ကောင်းတာကိုရချင်တဲ့အတွက်ကြောင့်သူကကြိုးစားနေရတယ် ဒါမဲ့ဂျေဇုတရားနားလေတဲ့လူကပါလေဟုတ်တယ်ငါမကောင်းဘူးဒါမဲ့ငါမကောင်းမအားလုံးကိုယေရှုကအကျွေးဆက်ပေးပြီးပြီငါဒီယေရှုအပြင်ငါကောင်းခြင်းမကောင်းခြင်းနဲ့မဆိုင်တော့တဲ့အတွက်ကြောင့်ယေရှုကအမှုပြီးပြီးလို့ကြွေးကြော်တဲ့အထဲမှာငါအတွက်လဲပါပြီးသားဆိုတော့ငါဒီယေရှုရဲ့ဂျေဇုတရားကြောင့်အမြဲကောင်းကြီးရမယ်သူဖြစ်တယ်အာမင်စိတ်ဓာတ်ရေးရပြောင်းသွားတယ်ယုံကြည်ခြင်းပြောင်းသွားတယ် ပြောင်းတော့တယ်အရန်ပေါ်ပါတဲ့အတ္တဖြစ်သွားတယ်အာမင်တချို့မှုတော်ဆောင်တွေလည်းပဲအမှုတော်ဆောင်ခြင်းဆိုအရန်ခက်ခဲတယ်လို့ခံစားတယ်အမှုတော်ဆောင်လို့ဆိုပါတယ်အဲ့ဒီယေရှုလို့ပြီးသားတွေကိုပြောနေုံပဲဘာထပ်ကြိုးစားစရာမလိုပြောရင်းနဲ့တင်းတော်တူးတက်နေတယ်ဟာလေလုယာအဲ့ဒါကြိုးစားတဲ့အတ္တမဟုတ်ပဲနဲ့အရန် ကျိုးမကျိုးစားဘူးဆိုတာလည်းမဟုတ်ပြန်ဘူး။မဟုတ်ပြန်ဘူးဆိုတာဒီလိုပါ။ကောင်းကြီးရဖို့ကျိုးစားတာမဟုတ်ဘူး။ကောင်းကြီးရလွန်းလို့ပျော်လွန်းလို့လုပ်နေတာ။အာမင်။ဒါမဲ့ကျိုးစားတဲ့လူတစ်တောင်မှပူလုံနိုင်တယ်။အာမင်။ကျိုးကောင်းကြီးရဖို့ကျိုးစားနေတဲ့လူရဲ့ကျိုးစားခြင်းကိုကြော်ပြီးတော့ပေါ့ပါခြင်းနဲ့လွတ်မြောက်ခြင်းနဲ့ ကုံယူဝမ်းမြောက်ခြင်းနဲ့ဘုရားလို့လောက်တာငါလို့ရမယ်ဆိုရင်ဝန်တန်နဲ့လောက်တာမဟုတ်ဘဲနဲ့လောက်ခွင့်ရလို့ဂျေဆုတင်ဆွနဲ့လို့တယ်။ပေးခံရလို့ဂျေဆုတင်ဆွနဲ့ပေးခံရတယ်။တရားဟောရလို့ဟာငါ့ကိုတရားဟောခေါ်တော့ခင်ဗျားတို့ဘယ်လောက်ပေးမယ်လဲဆိုတာမျိုးမဟုတ်တော့ဘူး။ဟောခွင့်ရတာကကြည်နဲ့နေတာ။အဲကြောင့်ကျွန်တော်တို့မိုက်မချတတ်တော့တာဒါကြောင့် အကျောင်းဂျေဇုတရားကိုနားမလဲတဲ့လူကငါကျူးစားမှကောင်းကြီးရမယ်ငါမကျူးစားရင်ငါကောင်းကြီးမရဘူးထင်တယ်ကျွန်တော်တို့ကတော့ကျူးကောင်းကြီးရဖို့မကျူးစားတော့ဘူးကျူးစားဖို့လူတစ်မျိုးအလုံးယေရှုကကျွန်တော်ကိုစားလုပ်ထားပြီးပြီယေရှုလုပ်ပြီးသားပုံမှာလွတ်လပ်စွာနဲ့အတီးစားရုံပဲဂျေဇုတရားနားလဲတဲ့လူကအနာရစွာနဲ့အတီးစားနေရတဲ့ဘုရား အာမင်အာမင်ဒါနားတကယ်နော်တော့တကယ်နားလည်ရင်အရင်ပေါ့တယ်နော်နားလည်ပါစေလို့ပဲဆုတောင်းပါတယ်
Jesus တင်နေအလဲရောက်လာပြီပေါ့နော် Okay အရန်လဲပြုတ်ချင်ပါတယ်အာကိုတက်တာထဲမှာတီတီတာတာပေါ့လေအာ Jesus တရားမသိခင်တုန်းကလဲတော့အမှုတော်ဆောင်ခဲ့ကယ်တင်ခြင်းတော့ရခဲ့တယ်ဟိုဒါပေမဲ့အစပိုင်းမှာတော့ကယ်တင်ခြင်းသာရခဲ့ပြီမဲ့တရက်ထဲမှာကောင်းငင်တက်လိုက်ငရဲစင်းလိုက်မောတဲ့ချိန်လည်းများရှိခဲ့တယ်ဆိုတော့ကောင်းငင်တော့ကောင်းကြီးရမလို့လို့အာနည်းနည်းအားနေတဲ့နေ့မှာကျတော့တကူခုအစိမ်းမပြင်းလဲငါဟိုကမလုပ်ခဲ့လို့ဆို self condemnation နဲ့အမြဲတမ်းအတိမတိမတအထဲမှာကိုယ့်ကိုယ်ကိုအပြစ်တင်နေစိတ်ကအမြင့်ဆွဲနေတယ်ပြီးတော့ဒုတိယအချက်တကူအပါလဲဆိုတော့အာ men center ပေါ့လေနော်အမြဲတမ်းဘာမဆိုငါဖယားကိုဘလောက်ချစ်တယ်လဲဆိုတဲ့ပုံအမြဲတမ်းတိုင်းတာတယ်ငါဖျောက်တဲ့ဘလောက်လုံနိုင်တယ်လဲဆိုတဲ့အပေါ်မှာတိုင်းတာတယ်ငါဖျောက်တဲ့ဘလောက်ဆက်ကနိုင်တယ်လဲဆိုတဲ့ပုံမှာအမြဲတမ်းတိုင်းတာတဲ့ခါမှာလူအကြောင်းရှင်းရှင်းပြုတ်မယ်ဆိုတော့အခုအာသာချက်နဲ့အားနေချက်ကတော့အားနေချက်လက်ချိအများရှိတယ်စိတ်ကောင်းတာနဲ့မကောင်းတခါလေးမကောင်းတဲ့နေ့လည်းအများရှိတယ်ဆိုတော့အဲ့ဒါမျိုးနေ့ဆိုတော့မလုံမလဲဖြစ်ပြီးဘသူမှတရားမစင်ခုထဲမှာအလိုလိုအားငယ်စိတ်မလုံမလဲစိတ်ခုထဲမှာအဲ့ဒီတိုင်းပဲအသက်ရှင်ခဲ့တယ်ဒါမဲ့တကယ်ဒီယေရှုတရားရဲ့ခရစ်တော်လက်ဝါးကားတိုင်းမှာပြုပြခဲ့တဲ့အမှုရာခရစ်တော်ကိုစီးစစ်ဘယ်လိုကြည့်မလဲခရစ်တော်ထဲမှာဘယ်လိုရက်တည်မလဲဆိုတာသိတဲ့ခါမှာကားတိုင်းကိုကြည့်တဲ့ခါတိုင်းမှာဝိငင်တော်ကမျက်စိပါနဲ့ဖွင့်ပေးလဲကျွန်တော်တို့ကတော့ဥမာရစ်ပူဇော်ခြင်းအကြောင်းပေါ့နော်အပြစ်သားကသိုးတငယ်ခေါ်လာတယ်ရစ်ပရိုက်ကစစ်ဆေးပေးတယ်ဆိုမစီမဆိုင်အပြစ်လုပ်တဲ့သူမစစ်ဘဲနဲ့ခေါ်လာတဲ့ရစ်ကောင်ပဲစစ်ဆေးတယ်ဆိုတော့အဲ့ဒီခေါ်လာတဲ့လူစုလူမိုက်အပြစ်သားဟာဘယ်ချိန်မှာကောင်းချီးရမလဲဆိုတော့သူ့ရဲ့ကောင်းချီးမကောင်းချီးနဲ့ဘယ်တော့မှမဟုတ်တော့ဘူးသူယူဆောင်လာတဲ့ရစ်ကောင်တန့်ရှင်းတဲ့စုံလင်းတဲ့ဖြောင်းမတ်တဲ့ဖရဲတကင်လက်ခံတဲ့ဆိုအားလုံးပွဲပြေးသွားပြီဆိုတော့အဲ့ဒီအချောင်းကျွန်တော်မြင်လိုက်တာနဲ့အော်ကျွန်တော်ကိုစားလက်ဝါးကားတွေမှာရစ်ပူဇော်တဲ့ခရစ်တော်ဟာတိုးတငယ်လိုစစ်စည်းခါနဲ့အမျိုးမျိုးအပြစ်ရှာတယ်ဒါပေမဲ့ခရစ်တော်မှာအပြစ်တစ်စင်မှမတွေ့ဘူးရစ်ကောင်ဖရဲတကင်လက်ခံပြီဆိုရင်အဲ့ဒီရစ်ပူဇော်ဘူးလာတဲ့သူဟာအပြစ်လွတ်တဲ့ကောင်းချီးရတဲ့မျက်နှာသာရတဲ့ဖရဲကောင်းကြီးခံစားတယ်ဒါကြောင့်ကျွန်တော်အဲ့ဒီယေရှုတရားရဲ့ကားတွေမြင်တဲ့ခါမှာခရစ်တော်ရဲ့စုံလင်ခြင်းနားလေလေလေခရစ်တော်ရဲ့ဖြောင့်မခြင်းနားလေလေလေ။အော်ငါဟာသူခရစ်တော်ဆိုတဲ့ရစ်ကောင်ကြောင့်အမြဲတမ်းကျွန်တော်ဘုရားရှိခိုးမှာ qualify ဖြစ်နေတယ်။ကျွန်တော်တောင်းတမျှစုလုံးဝတေချာပေါက်ရမယ်။ကားတွေကြီးတဲ့ခါကျွန်တော်ဘုရားရှိခိုးအမြဲတမ်းစာမေးပွဲအောင်နေတယ်။ဘုရားချစ်ဖို့ကျွန်တော်ကြိုးစားနေတာမဟုတ်ဘူး။နောက်ပိုင်းမှာတော့ဘုရားကျွန်တော်ဘလောက်ချစ်တယ်လဲဆိုတဲ့ပုံမှာယက်တည်တဲ့ခါသူမြစ်တာကအမြဲတမ်းလန်းဆန်းစေတယ်။ကျွန်တော်ဘလောက်လုံနိုင်တယ်လဲကောင်းတယ်လဲမဟုတ်ဘူးခရစ်တော်ငါ့အပေါ်မှာဘလောက်ကောင်းမြတ်တယ်လဲဆိုတဲ့အဲ့ဒီအရာကအမြဲတမ်းအမှုတော်မြတ်ထဲမှာတက်ကြွစေတယ်ဝမ်းမြောက်စေတယ်ဘယ်တော့မှကိုယ့်ဟာကို condemnation မရှိတော့ဘူးလုံနိုင်တဲ့ခါမှလဲကိုတော့ယေရှုတော်ကြောင့်လုံနိုင်ခဲ့တယ်အားနေတဲ့ခါမှလဲကိုတော့တကူဟာဆုံးနေတယ်ဆိုတဲ့အဲ့ဒီယုံကြည်ခြင်းမှာကောင်းငင်တက်လဲငရေဆင်းလိုက်ဆိုတဲ့အဖြစ်ကနေလုံးဝလွတ်သွားတယ်ဖယားမြတ်တာနဲ့အယံပေါ့ပါတယ်အရင်ကတော့လူရှိသူရှိမှသာယုံကြည်သူတွေဟိုကမလုံနဲ့ဒီဟန်လုံဒီဟာရှောင်းဒီဟာမလုံနဲ့ဘာညာရှောက်ဟောတာကို့ထဲမှာကိုလည်းမလုံနိုင်မှမလုံမလဲနဲ့ထားတာပြန်တော့တာအချင်းအများကြီးပဲဒါပေမဲ့ကိုတော့ခရစ်တော်ခိုင်းတာကလူလုံဒီလုံဆိုတဲ့ပြည့်ညက်တရားဟောခိုင်းတာမဟုတ်ဘူးသူလက်ဝါးကားတိုင်းမှာဘာလုံပြီးပြီဆိုတာပဲဟောဖို့ကျွန်တော်ကိုအသက်နဲ့လဲပြီးတော့ဝယ်ခဲ့တာဖြစ်တယ်ဆိုအဲ့ဒီပုံမှာယက်တည်တဲ့ခါမှာအယံပေါ်ပါတယ်ခရစ်တော်ပေးတဲ့ဝန်တာပေါ်တယ်အနာရချင်းနဲ့အောင်မြင်ချင်းလမ်းထဲမှာပေါ်နေတာပဲဖြစ်ပါတယ်အာမင်ဝါး